အားလုံးပဲမင်္ဂလာပါခင်ဗျာကိုဗီ knowledge ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကိုမျိုးကိုတကာကိုတာကိုဖလားပိုင်နဲ့ကိုမျိုးရှင်နဲ့နမတော်အမေပလဲရင်တို့ကြောင့်တင်ဆက်ပေးတော့မှာဖြစ်ပါတယ်မစခင်မှာကျွန်တော်ရဲ့ကိုဗီ knowledge channel လေးကို subscribe မှာတည်တဲ့မိတ်ဆွေများ subscribe လုပ်ပြီးတော့ဖို့လေးစားစွာတောင်းဆိုလိုက်ပါစီခင်ဗျာဒါဆိုစလိုက်အောင်ဗျဟိုးလွန်ခဲ့တော့နှစ်ပေါင်းများစွာကပန်းတောင်းပြီမှာမင်းလာစီသူနဲ့မိဖျားကြီးကုနီဒေဝီတို့မှာသားတော်အင်ရှင်မင်းကိုမျိုးရှင်နဲ့သမီးတော်ပလဲရင်ဆိုတဲ့သားတို့နှစ်ယောက်ရှိခဲ့ကြပါတယ်။ဘယင်ကြီးမင်းလာစီသူဟာမိမိအထူးချစ်ခင်ယုံကြည်အားထားတဲ့အထင်းတော်ကြီးဗလကျော်တင်ကွယ်လွန်သွားတဲ့နောက်မှာတော့အထင်းတော်ကြီးကိုစား၎င်းရဲ့သားမြင်းစီကောင်းဘုံမူမင်းကျော်စွာကိုသားတော်ကြီးလေးပါမှာတပားအပဝင်နဲ့သူကောင်းပြုတော်မူခဲ့ပါတယ်။ဘုံမူမင်းကျော်စွာဟာဘယင်သားတော်အဖြစ်ရောက်ရှိတဲ့နေ့ကစလို့ဦးညိုဆိုသူကိုအိမ်တော်ဝန်ခန့်ထားခဲ့ပြီးအတောက်အစားလောင်ကစားမိန်းမကိစ္စများနဲ့သာအမြဲလိုလိုပျော်ပါနေခဲ့ပါတယ်။တနေ့မှာမင်းစီသူနဲ့ယာဇမဟာမိတ်ဖြစ်ကြတဲ့တစ္ဆာတော်ခံမိုင်းပြန်ဇော်ဝါစောခွန်ကြီးဟာကျိုင်းတောင်းဇော်ဝါစောတီဟာရဲ့တိုက်ခိုက်ခြင်းကိုခံရပြီးအင်အားများများတတဲ့အတွက်ဘယင်မင်းလာစီသူတမချေမြန်တော်နဲ့စစ်ကူတောင်းပန်ခဲ့ပါတယ်။ဘယင်မင်းလာစီသူကလည်းစောခွန်ကြီးဘက်ကနေကူတိုက်ပေးဖို့ရအတွက်အားတော်ကြီးကိုမျိုးရှင်နဲ့မွေသာတာမင်းကြော်စွာတို့ကုတ်ခဲ့ပြီးစစ်ကူတံမြန်တဲ့သူရှမ်းပြည်ကိုချီတက်စေခဲ့ပါတော့တယ်။သို့တော့အလာကောင်းပေမဲ့အခါနှောင်းသွားခဲ့ပြီး၎င်းတို့မရောက်မီမှာပဲမိုင်းပြင်မျိုးဟာဆစ်ရှုံပြီးစောခွန်ကြီးဟာလည်းကြဆုံသွားခဲ့ရပါတယ်။ကိုမျိုးရှင်နဲ့မင်းကြော်စွာတို့ဟာရန်သူများကိုအနိုင်တိုက်ခိုက်ခဲ့ပြီးမိုင်းပြင်ကိုဆိုင်ရာရှမ်းမှုမတ်များအုပ်ချုပ်ဖို့လွဲအပ်ထားခဲ့ပြီးကြဆုံသွားတဲ့စောခွန်ကြီးရဲ့လူမမဲတာနာပါဖြစ်တဲ့ခွန်ချိုနဲ့ခွန်တာတို့ကိုနေပြီးတော့ကိုခေါ်ဆောင်လာခဲ့ကြပါတယ်ကိုမျိုးရှင်နဲ့မင်းကျော်စွာတို့ဟာရန်သူများကိုအနိုင်တိုက်ခိုက်ခဲ့ပြီးမိုင်းပြင်ကိုဆိုင်ရာရှမ်းမှုမတ်များအုပ်ချုပ်ဖို့လွဲအပ်ထားခဲ့ပြီးကြဆုံသွားတဲ့စောခွန်ကြီးရဲ့လူမမဲတာနာပါဖြစ်တဲ့ခွန်ချုံနဲ့ခွန်တာတို့ကိုနေပြီးတော့ခေါ်ဆောင်လာခဲ့ကြပါတယ်ပန်းတောင်းပြည်ကိုပြန်လည်ရောက်ရှိလာတဲ့အခါမှာအကြောင်းဆုံးတတော်ဦးတင်ပြီးဘယင်ကြီးထံမှာခွန်ချုံခွန်တာရှမ်းကြီးနောင်နာပါကိုမင်းကျော်စွာကမွေးစားခွင့်တောင်းခဲ့ပါတယ်ထို့သူကိုမျိုးရှင်ကလည်းမွေးစားခွင့်တောင်းခံခဲ့ပါတယ်။မင်းကြီးဟာကိုမျိုးရှင်နဲ့မင်းကျော်စွာတို့ကိုတားတယောက်စီမွေးစားကြဖို့ပေးချင်ခဲ့ပေမဲ့မင်းကျော်စွာမွေးစားထားသူမှာအချင်းစာရိတ္တပြက်ပြားမြက်အရေးကိုမြင်ပြီးစိုးရိမ်တော်မူခဲ့ပါတယ်။တားတော်ကိုမျိုးရှင်နဲ့အမီးတော်ပလဲရင်တို့ကသာခွန်ချိုခွန်တာညီနောင်ကိုမွေးစားကြဖို့ပေးခဲ့ပြီးမင်းကျော်စွာကိုတော့စုတော်လက်တော်အဖြစ်ပခန်းမြို့ကိုအပိုင်စားပေးသနားတော်မူခဲ့ပါတယ်။အဲ့ဒီချိန်ကစပြီးပခန်းမင်းကျော်စွာလို့တွင်ခဲ့ပါတယ်ခင်ဗျာတချို့ကလည်းပခန်းဦးမင်းကျော်လို့လည်းခေါ်ကြပါတယ်ခွန်ချိုခွန်တာတို့အတွက်ဦးမင်းကျော်ဟာရှက်စိတ်နာခဲ့ပြီးမင်းကြီးအပေါ်အညှို့ထားကထီနန်းလှုပ်ကြံလူယူပြီးအလဲရင်ကိုတင်ပိုက်မိဖျားမြောက်ဖို့ကြံစီခဲ့ပါတော့တယ်ခွန်ချိုခွန်တာညီနောင်တို့အရွယ်ရောက်လာတဲ့အခါမှာဦးမင်းကျော်ဟာသူ့ရဲ့အကြံစီနောင်နေကြံ့ကြမှာကိုစိုးရင်တဲ့အတွက်၎င်းရဲ့ဘက်တော်သားများနဲ့တိုက်မြင်ပြီးရှမ်းပြည်မှာတပုံထနေကြောင်းခွန်ချိုခွန်တာတို့ကသွားရောက်နှိမ်နှင်းတင်ကြောင်းယုံကြည်အောင်လှုပ်ကြံလျှောက်ထားခဲ့ပါတယ်။ဘယင်ကြီးကလည်းယုံကြည်တော်မူပြီးခွန်ချိုခွန်တာတို့အားရှမ်းပြည်ကိုဆေးလွတ်ခဲ့ပါတယ်။ရှမ်းပြည်ကိုရောက်ရှိတဲ့အခါမှာတော့တပုံရန်သူများကိုမတွေ့ရဘဲပျော်ပွဲရှင်ပွဲများနဲ့အေးချမ်းသာယာစွာရှိနေတာကိုမြင်တွေ့ခဲ့ရပါတယ်။သို့ပေမဲ့လည်းအမိန့်တော်အတိုင်းတုံးနဲ့အုပ်ချုပ်နေထိုင်ခဲ့ကြပါတယ်။ခွန်ချိုခွန်တာတို့မရှိတဲ့နောက်တခုတော့ညတညမှာဦးမင်းကျော်ဟာဘက်တော်သားများနဲ့အတူနန်းတော်ကိုဝင်စီးပြီးဘယင်ကြီးနဲ့မိဖုရားကိုလှုပ်ကြံတက်ဖြတ်ကနန်းတော်ကိုတင်ပိုက်လို့ထီးနန်းဆန်ခဲ့ပါတယ်။ကိုမျိုးရှင်ကိုတော်ကြီးကနမတော်ပလဲရင်ကိုထမ်းပြီးထွက်ပြေးခဲ့ကြကဖခင်မီးတော်ရဲ့တီဟောင်းမိတ်ဆွေဖြစ်တဲ့ဦးတာမြတ်အိမ်ကိုရောက်ရှိခဲ့ပြီးမထင်မရှားစင်းရဲသားဖြစ်နဲ့နေထိုင်ခဲ့ကြရပါတော့တယ်။တနေ့မှာကိုမျိုးရှင်ကိုတော်ကြီးဟာတထေးကြီးထံမှာနမတော်ပလဲရင်ကိုအနံခဲ့ပြီးတိုင်းပြည်ရေးကိုလည်းစနီးနာရင်ခွန်ချိုခွန်တာကိုလည်းရှာရင်ရုပ်ဖြတ်ကရှမ်းလူမျိုးဝတ်စုံကိုဝတ်ဆင်ပြီးထွက်လာခဲ့ပါတယ်။ပလဲရင်နဲ့တတိသားကြီးမောင်လတ်တို့မြေတာတင်မြတ်ကြပြီးတမီလေးတယောက်ဖွားမြင်ခဲ့ရာမိဘနှစ်ပါးနဲ့အဖိုးဖြစ်သူကပါအသေးဆွဲချစ်ခင်ကြတဲ့အတွက်တဲတဲကလေးလိုနာမည်ပေးထားကြပါတယ်။ခွန်ချိုခွန်တာတို့တိုင်းပြည်ကိုပြန်ရောက်လာတဲ့အခါမှာဦးမင်းကျော်ကထီနန်းလူယူရသည်မှာခွန်ချိုခွန်တာတို့အတွက်သာဖြစ်ကြောင်းမိမိသည်အသက်အရွယ်ကြီးရင်အိုမင်းနေပြီဖြစ်တဲ့အတွက်ဥပုပ်ဆောင်ဝင်တရားအားထုတ်တော်မှာဖြစ်ကြောင်းယုံကြည်အောင်ပြောဆိုခဲ့ပါတယ်။ထီနန်းတင်ပြီးသွားတဲ့အခါမှာတော့ဦးမင်းကျော်ခိုင်းနာကိုလှုပ်ပါမည်လို့တစ္ဆာကြီးတိုက်ခဲ့ပါတယ်။ခွန်ချိုခွန်တာတို့ကိုထီနန်းလွဲအပ်ပြီးတဲ့နောက်မှာတော့ကိုမျိုးရှင်ကိုရှာဖွေ၍ခေါင်းဖြတ်ဆက်တရံအမိတ်ပေးခဲ့တဲ့အတွက်တစ္ဆာကြီးတောက်ထားပြီးတဲ့ခွန်ချိုခွန်တာတို့ဟာမတက်တာပဲကိုမျိုးရှင်ကိုလိုက်လံရှာဖွေခဲ့ကြရတော့တခုမှတွေ့စုံမိခဲ့ကြပါတော့တယ်။
ခွန်ချိုခွန်တာတို့ဟာအကြောင်းဆုံးရှင်းပြခဲ့ပြီးနောက်မွေးစားခမီးတော်ရဲ့ဦးခေါင်းကိုမဖျက်ရကြတဲ့အတွက်ကိုမျိုးရှင်ဟာတားနှယောက်ကိုချစ်တဲ့စိတ်နဲ့တစ္ဆာအဋ္ဌံပြုကဦးခေါင်းကိုကိုယ်တိုင်ဖျက်ပေးခဲ့ပါတယ်။ဂွေးချိုတောင်ဇကဝါပင်ရိုက်တာစကမ်းမှာစံသေးနန်းနဲ့အတင်းဆောင်ဆိုင်နေတဲ့ဦးမင်းကျော်ထံကိုမျိုးရှင်ဦးခေါင်းကိုတွားရောက်ဆက်တာစင်မှာပဲခွန်ချိုခွန်တာညီနောင်တစ်ပါးကိုဖမ်းဆီးပြီးတပ်ပြတ်လိုက်ကြပါတော့တယ်။ခွန်ချိုခွန်တာတို့ဟာအစိမ်းနှံများဖြစ်သွားခဲ့ရပါတယ်။အဲ့ဒီနောက်မှာတော့ဇကဝါပင်ကိုလဲချခဲ့ရာဦးမင်းကျော်နဲ့အိမ်တော်ဝန်တို့ဇကဝါပင်ပြီးပြီးတေရကနတ်ဖြစ်ခဲ့ရပါတယ်။ကိုမျိုးရှင်ကိုတော့ဟာနတ်ဘဝနဲ့နမတော်ပလဲရင်ထံလာရောက်ကြည့်ရှုချိန်မှာအကူတတက်နမတတက်အိမ်ထောင်ဖဲမရှာပဲလူပြိုအပြိုဘဝနဲ့နေသွားကြမယ်လို့တစ္ဆာပြုထားတဲ့ပလဲရင်ဟာအိမ်ထောင်ရှင်ဘဝနဲ့တမီးကလေးတယောက်ပင်ရနေသည်ကိုတွေ့မြင်ရသည်နဲ့လူဘဝတယ်မထားပဲနတ်ဘဝသို့လိပ်ပြာနဲ့ခေါ်ယူသွားခဲ့တယ်လို့ဆိုပါတယ်။ပလဲရင်ဟာလည်းတမီးတတဲကလေးကိုမခွဲနိုင်တာကြောင့်ကြောင်ရောင်ဆောင်ဖန်ဆင်းပြီးပကက်သွင်းကိုခုံချလိုက်တဲ့အခါတတဲကလေးဟာလန့်ဖြန့်တည်ဆုံးခဲ့ရပြီးနတ်ဖြစ်လာခဲ့ရပါတယ်။အမေပလဲရင်ရဲ့ခင်ပွန်းတဲ့ဖြစ်တဲ့မောင်လက်ဟာလည်းဇနီးနဲ့တမီးတည်ဆုံးရတဲ့အတွက်နှလုံးကြည်ခွဲနာကြကတည်ဆုံးပြီးတဲ့နောက်နတ်ဖြစ်လာပါတော့တယ်။ခမီးတော်မင်းလားစီသူနတ်ကလူဘဝမှာကိုမျိုးကိုတကာကိုဖလားနဲ့ကိုဒါပိုင်တဲ့တားတော်အိမ်ရှိဆန်ကိုမျိုးရှင်ကိုတော်ကြီးကိုလူအများဘေးအန်နဲ့ကံမရောက်ရအောင်ကာကွယ်စောင့်ရှောက်ရန်မြို့ရွာစောင့်ကြတဲ့နတ်ဖြစ်လကောင်အမေပလဲရင်မောင်လက်တဲတဲလေးနဲ့ခွန်ချိုခွန်တာညီနောင်တို့ကကိုမျိုးရှင်ရဲ့အချွေအရံများဖြစ်နေထိုင်ကြစီရန်အမိန်ချက်မှတ်ပေးအပ်တဲ့အတိုင်းကိုမျိုးရှင်နဲ့ဟာမြို့ရွာများကိုစောင့်ကြကြည့်ရှုဆောင်မတော်မြို့ဆောင်နတ်ဖြစ်နဲ့နေရတယ်လို့အဆိုရှိကြပါတယ်ခင်ဗျာအနှဲငယ်ကွဲလွဲမှုရှိသောမူကွဲသမျိုးကိုလည်းတင်ဆက်ပေးလိုပါတယ်ဗျရှမ်းစော်ဘွားကြီးတဦးရဲ့အားနှယောက်ဖြစ်တဲ့ခွန်ချိုနဲ့ခွန်တာတို့ကိုရှမ်းစရာဖုန်ကြီးတစ်ပါးကကာယတိတ်တိဆေးထိုးပေးလိုက်တဲ့အတွက်ရှမ်းမင်းသားနှစ်ပါးဟာစိုးသွမ်းနေခဲ့ပြီးဦးမင်းကျော်နဲ့အမတ်ကြီးပညာပလာတို့ဟာတွားရောက်ဖမ်းဆီးခဲ့ပါတယ်။လမ်းခူလက်အရောက်မှာခွန်ချိုခွန်တာညီနောင်တို့ကိုပညာပလာကတတ်မယ်ပြူရာဦးမင်းကျော်ကမတတ်ဖို့ရတားမြစ်အတက်ကယ်ခဲ့ပြီးတိုင်းပြည်ကိုခေါ်ဆောင်လာခဲ့ပါတယ်။ရောက်ရှိလာတဲ့အခါမင်းကြီးကကိုမျိုးရှင်နဲ့ပလဲရင်ကိုသာမွေးစားဖို့ပေးခဲ့တဲ့အတွက်ရှက်စိတ်နာပြီးတီနန်းကိုလောက်ကြံရံပြုတ်ခဲ့ခြင်းဖြစ်တယ်လို့ဆိုပါတယ်။တမိုင်းအစမှာသာကွဲလွဲပြီးတမိုင်းလယ်မှာတူပါတယ်။နတ်ဖြစ်တဲ့နေရာမှာလဲခွန်ချိုခွန်တာတို့ကိုကိုမျိုးရှင်ကလိပ်ပြာနှုတ်ယူခဲ့ပြီးဦးမင်းကျော်ကိုခွန်ချိုခွန်တာတို့ကကြားနဲ့တိုက်တက်တာဖြစ်တယ်လို့လဲဆိုပါတယ်။တမိုင်း၃လေးမျိုးရှိပေမဲ့အနှဲငယ်စီသာကွဲလွဲပြီးဦးမင်းကျော်အသက်မတီမီကမိမအရက်ကြက်လောင်းကစားစတဲ့ဖက်မှာဝါသနာပါတာတို့မျက်စိကောင်းတယ်ဆိုတာတို့ကတော့တမိုင်းတိုင်းမှာတူညီပါတယ်ခင်ဗျာ။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။နောက်ဗီဒီယိုမှာလည်းစိတ်ဝင်စားစရာကောင်းတဲ့ပုံကိုယ်သူအကြောင်းကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ဗီဒီယိုတစ်တည်းတင်တိုင်းသိအောင်ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ပြီးဘေးကခေါင်းလောင်းပုံလေးကိုနှိပ်ပေးသွားပါအောင်ခင်ဗျာ။အားလုံးပဲကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေခင်ဗျာ။